စားစရာတွေဈေးတက်ပြီးလူတွေဝယ်မစားနိုင်တော့လို့ရှုတွေကိုမုတ်လုပ်ပြီးတော့စားနေရတဲ့နိုင်ငံအားလုံးမင်္ဂလာပါ Knowledge TV ဒီမှာ Facebook Page နဲ့ YouTube Channel တွေကနေပြန်လည်ကြည့်ဆုံးလိုက်ရပါတယ်စားစရာတွေမရှိတော့ရှုတွေညီကြီးတွေကိုစားနေရတဲ့ဘဝဆိုတာတောင်ပံတွေအတွက်တော့စိတ်တော်မကူးရဲ့အရာပါဒါပေမဲ့ဒါတောင်အမေရိကတိုင်းဟီတီနိုင်ငံကအလုံးလုံးစီးရတဲ့ပြည်သူတွေအမှန်တကယ်ကိုရင်ဆိုင်နေရတဲ့အခြေအနေဖြစ်ပါတယ်ဟီတီနိုင်ငံမှာအခြေခံစားသောက်ကုန်တွေဖြစ်တဲ့ဆန်ဂျုံနဲ့တခြားသောဟီမီဟီရဲ့အသောကားတွေဟာအဆမတန်ဈေးမြင့်တက်လာပေမဲ့အောက်ချီလူရန်စားများစုကတော့တနည်းနော်ကအမေရိကန်$2မပြည့်တဲ့အခြေအနေမှာရှိနေတာပါဒီလိုအခြေအနေနဲ့ရင်ဆိုင်နေရတဲ့အချိန်မှာထမင်းလေးတစ်ပကံပေါင်မှုလေးတစ်လုံးတော့လာရောက်ပေးကမ်းမဲ့လို့မရှိတဲ့အချိန်မှာတော့ဟီတီနိုင်ငံကလူတွေဟာစားစရာမရှိလို့မြေကြီးတွေကိုမောလောက်ပြီးတော့စားနေရတဲ့အခြေအနေကိုရောက်လာစေတာပဲဖြစ်ပါတယ်။မြေကြီးရှုနေဆိုတာကလူတွေအတွက်ဘယ်တော့မှစားစရာမဟုတ်တော့လူတွေအတွက်လိုအပ်တဲ့အာဟာရတက်လည်းမပါဝင်ပါဘူး။ဒါ့အပြင်မြေကြီးတွေမှာလူတွေအတွက်အနေအဆိတ်တောက်ဖြစ်စေတဲ့ဓာတ်တွေအဆိုင်နဲ့အိုလိုင်းဆောင်ကိုဒုက္ခပေးနိုင်တဲ့ဘက်တီးရီးယားပိုးတွေတောင်ရှိနေတတ်တာပါ။ဒါပေမဲ့လေတခြားစားစရာဝယ်ဖို့ပတ်စံမတက်နိုင်တဲ့အချိန်စားလုံးလုံးလုံးနောက်ကျင်နေတဲ့ဆိုင်ကိုဖြစ်စီဖို့ဒီနိုင်ငံမှာမြေကြီးကလွဲပြီးတော့တခြားမရှိပါဘူး။ဒါကြောင့်ဟီတီနိုင်ငံမှာခေတ်ဆက်ဆက်ရှုပ်နေတွေကိုမော့လို့ပြီးတော့စားကြတဲ့ဒလိကပေါ်ပေါက်လာတာပါ။ဟီတီနိုင်ငံမှာအခွားရင်အမေရင်တမီးမီးမမျိုးလေးတွေအားလုံးဟာမောလဲမီဆိုတာနဲ့ရှုပ်နေလုပ်ထားတဲ့မြေကြီးကဘစ်ကစ်မုန့်တွေကိုပြစ်လို့ရပါတယ်။ဒီလိုဘစ်ကစ်မုန့်လုပ်ကြတဲ့ရှုပ်နေတွေဟာတာမန်မြေတော့မဟုတ်ပါဘူး။တောင်ထိပ်တွေမှာရှိရင်စားလို့ရတဲ့မြေကြီးတွေပါ။မြန်မာနိုင်ငံရှမ်းပြည်နယ်မှာဆိုရင်တော့ဒီလိုစားလို့ရတဲ့မြေကြီးတွေရှိပါတယ်။ဟီတီနိုင်ငံမှာဒီလိုတောင်ပေါ်ကမြေကြီးတွေကိုမှတူပြီးတော့မုတ်ပြလုပ်ကြတာပါဟီတီနိုင်ငံကလူတွေကတော့မြေကြီးတွေမှာလူတွေအတွက်အာဟာရဓာတ်ပါတယ်လို့ယုံကြည်ကြပေမဲ့တကယ်တမ်းမှာတော့ဘာအာဟာရဓာတ်မှမပါပါဘူးဟီတီနိုင်ငံကလူတွေစားကြတဲ့မြေကြီးနဲ့ပြုလုပ်ထားတဲ့ဘစ်ကစ်မုတ်ပြုလုပ်နေကြတော့ပထမဆုံးအနေနဲ့ရှုပ်မြေကြီးကဲကိုအမုံလုပ်ပြီးတော့တခြားအနေငယ်ဟီနီဟီရဲ့အနေငယ်နဲ့တခြားပါဝင်ပစ္စည်းတွေထည့်ပြီးတော့စီးကက်နူးညံ့နေအောင်နေပေးရတာပါပြီးရင်တော့ဒီရှုပ်ငယ်တွေကိုနှီးလန်းရပါတယ်တဲ့အဟီတီနိုင်ငံကိုအလဲပက်ရောက်သွားမယ်ဆိုရင်တော့ဟီတီနိုင်ငံကစာသင်ကျောင်းတွေလမ်းမတွေပေါ်မှာဒီလိုရှုပ်ငယ်ဘစ်ကစ်တွေကိုငချုပ်လှမ်းတယ်လို့ကိုနေလန်းထားကြတာကမကြာခဏမြင်ရမှာပါရှုပ်ငယ်ဘစ်ကစ်တွေချောက်သွားပြီဆိုရင်တော့တချို့ချို့နဲ့ကိုက်စားလို့ရပါပြီဒါပေမဲ့ဘာရသာမှမရှိအဟာရဓာတ်မပါဝင်ရုပ်ချုပ်ဝတ်အောင်ခက်ခဲတဲ့တီရှုနဲ့လုပ်ထားတဲ့မုတ်တွေကိုစိုင်းနှစ်သက်လုံးလုံးစားနေကြတဲ့လူတယောက်မှမရှိပါဘူးဘလုံးမစားစရာမရှိတဲ့အချိန်တခြားစားစရာအစ်စ်တွေဝယ်ဖို့ငွေချင်းမတက်နိုင်တဲ့အချိန်မှာမတက်တာလို့သာဒီမြေကြီးငယ်တွေကိုစားနေကြရတာပါအထူးသဖြင့်အိမ်တော်ရှင်မတွေမိခင်တွေကတော့သူတို့ရဲ့သားသမီးခလီးငယ်တွေကိုဒီလိုမြေကြီးငယ်ကိုအားရပါးရကိုက်စားနေကြတဲ့ပြည်တွေကိုဝမ်းနည်းစွာနဲ့ကြည့်မိခဲ့ရပါတယ်ဖြစ်နိုင်မယ်ဆိုရင်ကိုယ့်သားသမီးကိုဒီလိုမြေကြီးငယ်စားတကယ်စားစရာအစ်စ်တွေဖြစ်တဲ့ထမင်းပေါမောတစ်တီးတွေအသားငါးတွေစားနေတာကိုမြင်ချင်းကြတာပါဒါနဲ့သူတို့တက်နိုင်တာကဘာမှမရှိပါဘူးဒါကြောင့်လေဒီလိုရှုပ်မြေကြီးငယ်ဘစ်ကစ်ကိုပဲစားရင်းနဲ့အသက်ရှင်တန်လာကြတာကပြပောင်းများစွာကြားနေပါပြီ။ဒီလိုဘစ်ကစ်ကိုတခြားနိုင်ငံသားတယောက်ကစားမိမယ်ဆိုရင်အဆောင်စိတ်တင်တော့အော့အန်တော့ဝိုင်းပြဝမ်းလျှောဖြစ်တော့စားရပြီးဖြစ်နိုင်ပါတယ်။ဒါပေမဲ့ဟီတီနိုင်ငံကလူတွေကတော့ဒါကိုနေသားကြနေပြီးနေ့စဉ်ပုံမှန်စားနေကြစားစရာတမျိုးတောင်ဖြစ်နေရပါ။ဒါကြောင့်ဒီလိုရှုပ်မြေကြီးဘစ်ကစ်ကိုတော့အလကားစားရတာမဟုတ်ပဲမော်လုံရောင်းတဲ့သူတွေစီကနေပြင်ဝင်စားရတာဖြစ်ပါတယ်။ဒီလိုဟီတီနိုင်ငံကလူတွေမြေကြီးကိုပဲစားနေရတယ်ခြေကွေးဝင်အားချင်းနေကြကုလသမဂ္ဂစားနေခါဖွဲ့တဲ့ကမ္ဘာတဝန်းကစေတနာရှင်ပြည်သူတွေကဟီတီနိုင်ငံကိုလှူရင်းကြပေမဲ့နိုင်ငံစည်းဝိုင်းမကောင်းတာကြောင့်ဟီတီနိုင်ငံမှာလူတော်တော်များများကတော့ယနေ့ထိတိုင်အောင်ရှုပ်မြင်ကြီးငယ်တွေကိုမုန်းလို့ပြီးတော့စားနေရဆဲဖြစ်ပါတယ်။အခုပြောပြပေးသွားတာကတော့ဟီတီနိုင်ငံမှာလူတွေစီးလုံးလို့ပြည်ကြီးကိုစားရတဲ့အကြောင်းရင်းမှာဒီလိုမျိုးကမ္ဘာတလောကထူးခြားအကြောင်းအရာလေးကိုကြည့်ရှုနိုင်ဖို့ကျမတို့ရဲ့ Knowledge TV မြန်မာ Facebook Page နဲ့ YouTube Channel ကို Like and Subscribe လုပ်ပေးဖို့မမေ့ပါနဲ့နော်။ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးတဲ့ကျေးဇူးတူပဲတင်ချပါရရှင်။